Hello, my name is Angela. My name is Angela. I'm going to talk to you about the Franklin Covey Education. I'm going to talk to you about the leader of the leader. I'm going to talk to you about the leader of the leader. ပါလဲဆိုတော့ကျွန်တော်ဒီမှာရှင်းပြသွားပါမယ်။လီဒရ်မီဆိုတဲ့ဟာကိုကျွန်တော်အလွယ်ဆုံးရှင်းပြမယ်ဆိုလို့ရှိရင်တော့လူတော်လူကောင်းတွေဒါမှမဟုတ်ကျွန်တော်တို့ပြောတဲ့ character skills တွေဒုတိယချက်ကအနာဂတ်မှာလိုအပ်တဲ့life skills နဲ့SEL skills တွေနောက်ဆုံးတစ်ခုကတော့မိမိကိုယ်ကိုယ်ဦးဆောင်တဲ့သလိုသူများကိုဦးဆောင်နိုင်တဲ့ခေါင်းဆောင်မှု skills တွေဒါမှမဟုတ်leadership skills တွေကိုမွေးထုတ်ပေးနိုင်တဲ့ကျောင်းတွေဖြစ်လာအောင်ကျောင်းတွေမှာကျွန်တော်တို့တစ်နှစ်ပတ်လုံးအသုံးပြုနေတဲ့ဒီ School Management ဒါမှမဟုတ်စကူးအင်ပရူဗ်မန့်မော်ဒယ်လေးနဲ့ဆက်နေနေဖြစ်ပါတယ်ကျွန်တော်တို့ခဏခဏမြင်လာတဲ့မိကွန်းလေးနောက်တစ်ခုကပါလဲဆိုလို့ရှိရင်လီဒရ်မီဆိုတဲ့ဟာတကယ်ရောလိုအပ်လိုလားဆိုတဲ့မိကွန်းလေးပါအဲ့တော့ဒီမိကွန်းလေးကိုကျွန်တော်တို့ဒီမိကွန်း၃ခုနဲ့ပြန်ပြီးတော့ကျွန်တော်ဖြေပါမယ်ပထမဆုံးတစ်ခုကပါလဲဆိုလို့ရှိရင်ကျွန်တော်တို့ကျောင်းသားတွေဟာသူတို့ကျောင်းကနေပြီးသွားတာန
ဆိုလို့ရှိရင်တော့သူတို့ရဲ့စိတ်နေစိတ်ထားတွေဇာတိတာတွေရောကျောင်းအပ်ပြီးလားနဲ့တင့်တော်နေပြီလားကောင်းနေပြီလားဆိုတဲ့မိကုံးလေးတစ်ခုပါတတိယမိကုံးလေးကတော့ဗာလဲဆိုလို့ရှိရင်သူတို့ကျောင်းပြီးသွားတာနဲ့သူတို့ကိုသူတို့ဥဆောင်တဲ့ဥဆောင်နိုင်ပြီလားဒါမှမဟုတ်အများနဲ့ပူပေါင်းပြီးတော့အများကိုလည်းဥဆောင်နိုင်ပြီလားဆိုတဲ့မိကုံးလေးပါအဲ့တော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်နိုင်ငံမှာလူငယ်တွေကဘယ်လိုပဲကြောင်းပြီးလာပြီလားဒီလိုမျိုးအရေးချင်းတွေမပြည့်စုံသေးပါဘူးအဲ့ဒါကြောင့်မလို့ဒီလိုအရေးချင်းတွေပြည့်စုံတဲ့ကြောင်းသားတွေလူငယ်တွေအများကြီးဖြစ်အောင်ကျွန်တော်ကနေပြီးတော့ဘာနဲ့စနစ်တကျလို့သွားရလဲဆိုရင်ဒီ leading me လို့ခေါ်တဲ့စနစ်လေးနဲ့စနစ်တကျသူတို့ငငယ်လေးကလေးကနေပြည့်စုံပြထောင်ပေးဖို့လိုအပ်ပါတယ်အဲ့ဒါကြောင့်မလို့လည်း leading me ကိုအခုလောလောဆယ်မှာဆိုရင်နိုင်ငံပေါင်း80ကျော်မှာဒီ leading me process ကိုအစိုးရကြောင်းနေမှာပါသူတို့ကလက်ရှိအသုံးချနေတာပါကျွန်တော်တို့နိုင်ငံမှာတော့အခုချိန်မှာတော့လက်ရှိချိန်ထိကတော့ကိုယ်ပိုင်ထက်တန်းကျောင်းနေနေပဲကျွန်တော်တို့ပူပေါင်းလုပ်ဆောင်နေပါတယ်အဲ့တော့အဲ့ခုနကတော့အဖြေလေးကိုကျွန်တော်ဖြေရမယ်ဆိုလို့ရှိရင်တော့ leading me ဆိုတာအခုချိန်အတွက်အရန်ရန်ကိုလိုအပ်တဲ့စနစ်လေးတစ်ခုပါနောက်ထပ်ကျွန်တော်တို့ခဏခဏမေးခံရတဲ့မေးခွန်းကတော့ leading me နဲ့ပြည်သူနေတွေနဲ့တူသလားဆိုတဲ့မေးခွန်းပါအဲ့တော့ပြည်သူနေတွေဆိုတဲ့ဟာကျွန်တော်တို့နိုင်ငံတစ်ခုထဲမှာရှိတာမဟုတ်ပါဘူးဒီပြည်သူနေတွေကိုနိုင်ငံသားမှာဆိုလို့ကျွန်တော်ဘယ်လိုမျိုးခေါ်လဲဆိုလို့ရှိရင် civic and moral education လို့ခေါ်ပါတယ်ဒါလည်းတကမ္ဘာလုံးကနိုင်ငံတွေမှာလည်း civic and moral education လို့ခေါ်တဲ့ပြည်သူနေတွေကိုသူတို့သင်ပေးနေကြပါတယ်ဒါပေမဲ့ဘာလို့တွေ့ရလဲဆိုလို့ရှိရင်အဲဒီပြည်သူနေတွေပဲခေါ်ခေါ် civic and moral education ဆိုတဲ့ program တွေကတကယ်ထိရောက်မှုရှိလားဆိုရင်ထိရောက်မှုပိုင်းမှာအရန်အားနေပါတယ်ဘာကြောင့်လဲဆိုလို့ရှိရင်သူတို့ကစာလို့သင်ပြီးတော့စာလို့ပဲသိသွားတဲ့အတွက်ကြောင့်ပါတကယ်တမ်းဒါတွေကိုကလေးတွေလူငယ်တွေကလိုက်လို့နေသလားဆိုရင်လိုက်လို့မှုအရန်အားနေပါတယ်လီဒင်မီကတော့ပြည်သူနေနဲ့ဘာရန်กว่าသွားလဲဆိုလို့ရှိရင်စာလို့သိအောင်နေမှာဟုတ်ဖ ೇನೆ တကယ်လက်တွေမှာသူတို့လက်တွေမှာအသုံးချနိုင်အောင်ကျွန်တော်တို့ကလေးတယောက်ချင်းစီကလေးတွေမကဘဲနဲ့ကျောင်းမှာရှိတဲ့ဆရာဆရာမတွေပေါ့ဒီအားလုံးကိုလည်းကျွန်တော်ပြောင်းလဲပေးတယ်နောက်တစ်ခါကျတော့ကျောင်းပတ်ဝန်းကျင်တစ်ခုလုံးကိုပြောင်းလဲပေးတဲ့အကြောင်းလို့လည်းသူတို့ကဒီသိသွားတဲ့အသည့်တွေကိုဒီသိသွားတဲ့ life skills တွေ leadership skills တွေ SEL skills တွေသူကလက်တွေ့အသုံးချနိုင်ပါတယ်အဲ့ဒါကြောင့်မလို့ leading me နဲ့ပြည်သူနေနေဘာအတိတ်ကကွာသွားလဲဆိုရှင်သူတို့ရဲ့လက်တွေ့အသုံးချပုံနဲ့ပတ်ဝန်းကျင်ပြောင်းလဲပုံကအရန်ကွာသွားပါတယ်အဲ့တော့ပြည်သူနေနဲ့ leading me ကတူတရောင်ရောင်နဲ့တကယ်တမ်းတော့တူလားဆိုရင်လုံးဝမတူပါဘူးနောက်ထပ်အမြဲတမ်းကြားရတဲ့မိကွန်းလေးကဘာလဲဆိုလို့ရှင် leading me ဆိုတာဘယ်သဘောတရားတွေပေါ်မှာအခြေခံထားရလဲဆိုတဲ့မိကွန်းလေးပါLeading me ဆိုတဲ့ process က Franklin Covey ရဲ့သူတို့တည်ဆောက်ထားတဲ့သူတို့ရဲ့ mobile စနစ်လေးတစ်ခုပါ Franklin Covey ဆိုတဲ့ဟာတော့ကျွန်တော်တို့တစ်ကမ္ဘာလုံးအနေနဲ့ပြောမယ်ဆိုလို့ရှိရင်ကမ္ဘာမှာ leadership နဲ့ပတ်သက်လာလို့ရှိရင်လူတွေရဲ့ development နဲ့ပတ်သက်လာလို့ရှိရင်အကောင်းဆုံးအဖွဲ့အစည်းတစ်ခုပါအဲဒါကြောင့်မလို့ဒီအဖွဲ့အစည်းကနေပြီးတော့ Franklin Covey ကနေပြီးတော့ပြုစုထားတဲ့ program တွေအများကြီးကိုပေါင်းစပ်ထားတဲ့ leading me process လေးပါဥပမာဘယ်လို program တွေကိုပေါင်းစပ်ထားလဲဆိုရင်တပေါင်း leading me process တွေမှာဘာတွေပါဝင်တာလဲဆိုလို့ရှိရင်ပထမဆုံးချက်ကတော့အဓိကအခြေခံချက်ကတော့ 7 habits of highly effective people ပြီးတော့ဒုတိယချက်ကတော့ဘာလဲဆိုလို့ရှိရင် 8th habit နောက်ထပ်က 4 discipline of execution နောက်ဆုံးတစ်ခုကတော့ဘာလဲဆိုလို့ရှိရင် speed of trust ဆိုတဲ့ program တွေနဲ့ပေါင်းစပ်ထားတာပါအဲ့ဒါကြောင့်မလို့ဒီ program တွေကိုကျွန်တော်တို့အပြည့်အစုံတက်မယ်ဆိုရင်တော့မှကျွန်တော်ပတ်စံတွေအများကြီးပေးရပါတယ်တိတ်နဲ့ချပြီးပေးရတယ်ဒါပေမဲ့ဒီ program တွေအားလုံးကို၄ခုကိုပေါင်းစပ်ထားပြီးတော့မှကျွန်တော်တို့ကဘာလို့ဆွဲထုတ်ထားရလဲဆိုရင်ကျောင်းတစ်ကျောင်းမှာလူငယ်တွေရောဆစ်စမတွေရောကျောင်းရဲ့ပတ်ဝန်းကျင်တစ်ခုလုံးရောကြောင်းလေးပြနေတယ် leading me through process လေးကိုကျွန်တော်တို့ကဆက်ထုတ်ထားတာပါ
ဒီလိုမျိုးចောင်းနေတဲ့တာမန်ចောင်းနေတဲ့ဘလို့ကွာလဲဆိုတဲ့မျိုးကိုလည်းကျွန်တော်တို့ခဏခဏမြင်ခံရပါတယ်။ចောင်းတစ်ចောင်းမှာကျွန်တော်တို့လီဒါမီရဲ့သဘောတရားအရပြောမယ်ဆိုလို့ရှိရင်အစိတ်ပိုင်း၃ပိုင်းရှိပါတယ်။အဲ့ဒါကဘာလဲဆိုလို့ရှိရင် leadership ရဲ့ culture ရဲ့ academics ရဲ့ဆိုတဲ့၃ပိုင်းရှိပါတယ်။အဲ့တော့တာမန်ចောင်းနေတဲ့ကြည့်မယ်ဆိုလို့ရှိရင်သူတို့က academic ကိုပဲအရင်ဦးစားပေးပြီးတော့ culture ရဲ့ leadership ရဲ့ဆိုတဲ့ဟာကအရင်အားနေပါတယ်။သူတို့မှာဒီအပိုင်းတွေကိုသင်ပေးတဲ့ဟာဆိုတာတော့မှအမှန်တို့ဒီ culture နဲ့ leadership ကို develop လုပ်ဖို့ပြုစုပြောင်းထောင်ပေးဖို့အချိန်ဆိုရဟာမရှိသလောက်ကိုဖြစ်နေပါတယ်။ leader မီចောင်းနေမှာတော့ဘာလို့တာလဲဆိုရင်ကျွန်တော်တို့ကဒီအစိပ်ပိုင်း၃ခုကိုပြန်ပြီးတော့တင့်တင့်မျှတာတော့ကျွန်တော်တို့ကပြုလုပ်ပေးတာပါ။အဲ့တော့ပထမဆုံးအနေနဲ့ leadership လို့ခေါ်တဲ့ကျွန်တော်တို့ပထမဆုံးဆက်စမတွေရတယ်သူတို့ကိုယ်တိုင်သူတို့ကလည်းသူတို့ခေါင်းဆောင်နိုင်ဇွမ်းတွေရှိလောက်ပြီးရင်သူတို့ကလည်းတစ်စင်မှာចောင်းသားတွေကိုလည်းဒီခေါင်းဆောင်နိုင်တဲ့အရေးချင်းတွေရှိလောက်ပြီးတော့အဲ့လိုမျိုးခေါင်းဆောင်မှုအတွက်အခွင့်အရေးတွေရှိလောက်ကျွန်တော်တို့ကနေပြီးတော့တိဆောက်ပေးပါတယ်အဲ့ဒါကြောင့်မလို့ဆရာမတွေရောကျောင်းသားတွေရောမှာဘာတွေဖြစ်လာလဲဆိုလို့ရှိရင်ခေါင်းဆောင်မှုအရေးချင်းတွေအများကြီးတက်လာတယ်ခေါင်းဆောင်နိုင်တဲ့အခွင့်အရေးတွေလည်းသူတို့မှာအများကြီးရလာတယ်ဒါကတော့ပထမချက်ပါဒုတိယချက်အနေနဲ့ပါလဲဆိုလို့ရှိရင် culture လို့ခေါ်တဲ့ကျောင်းရဲ့ပတ်ဝန်းကျင်ဒါမှမဟုတ်ကျောင်းရဲ့ယဉ်ကျေးမှုကိုလည်းကျွန်တော်တို့ကပြောင်းလဲပေးလိုက်ပါတယ် culture လို့ခေါ်တဲ့အခါမှာကျွန်တော်တို့က၃ပိုင်းခွဲပြောလို့ရတယ် culture ဆိုတာ what you see ဒီပတ်ဝန်းကျင်တစ်ခုရောက်လာတဲ့ကိုဘာတွေမြင်တွေ့နေရလဲပြီးတော့ဒုတိယချက်က what we hear ဒီပတ်ဝန်းကျင်မှာဘာတွေကြားနေရသလဲပြီးတော့ what we feel ဒီပတ်ဝန်းကျင်ကိုရောက်တာနဲ့ကိုဘယ်လိုမျိုးခံစားလိုက်ရလဲဆိုတဲ့အချက်၃ချက်ပါအဲ့တော့ leadership process မှာကျွန်တော်တို့ system တွေတယောက်နဲ့တယောက်ပြောပုံဆိုပုံတွေ system တွေရမှာကျောင်းသားတွေကိုပြောပုံဆိုပုံတွေကျောင်းသားချင်းချင်းပြောဆိုဆက်ဆံပုံတွေအကုန်လုံးလည်းကျွန်တော်တို့ကပြောင်းလဲပေးသွားတယ်ပြီးတော့ကျောင်းရဲ့ပတ်ဝန်းကျင်တစ်ခုလည်းတစ်ခုလုံးကိုလည်းပြောင်းလဲပေးသွားတယ်အဲ့တော့ဒီ culture တစ်ခုလုံးပြောင်းလဲသွားတဲ့အခါမှာလူတယောက်ချင်းစီပြောင်းလဲဖို့အတွက်ကပုံမှုပြီးတော့ recruit သွားပါတယ်။ကောင်းတဲ့ပတ်ဝန်းကျင်ဖြစ်တဲ့အတွက်ကြောင့်မလို့ကောင်းတဲ့ပတ်ဝန်းကျင်ကိုတည်ဆောက်လိုက်တဲ့ကြောင့်မလို့ကောင်းတဲ့လူငယ်တွေဖြစ်လာဖို့ကပို့ပြီးတော့ recruit သွားပါတယ်။အဲ့ဒါအတူတူချက်ပါ။နောက်ဆုံးတတိယချက်ကတော့ academics လို့ခေါ်ပါတယ်။ academics ဆိုရင်ဟာတော့သူတို့ကျောင်းသားတွေထားတဲ့ရည်မှန်းချက်ရည်မှန်းချက်ဆိုတာစာတစ်ခုလည်းမဟုတ်ပါဘူး။ကျန်တဲ့ရည်မှန်းချက်တွေကိုပါဘယ်လိုမျိုးရအောင်လုပ်မလဲဆိုတဲ့ဟာသူတို့ဟိုတစ်ခုခုဆိုလို့ရှိရင် plan လုပ်ပြီးတော့လုပ်တတ်အောင်စဉ်းစားတတ်အောင်သူတို့ plan တိုင်းအကောင့်ထဲပို့တတ်အောင်ဒါမျိုးဒါတွေကိုကျွန်တော်ကတင်ပေးနေဒီ၃ခုစလုံးကိုကျွန်တော်တို့ balance လုပ်ထားတာပါအဲ့တော့တာမန်ကျောင်းနေနဲ့လီဒါမီကျောင်းနေနဲ့ပါခွာလဲဆိုလို့ရှိရင်ကျွန်တော်တို့အလေးထားပုံချင်းခွာပါတယ်အဓိကတော့ပြန်ပြောရမယ်ဆိုလို့ရှိရင်လီဒါမီကျောင်းနေမှာ culture ရော academic ရော leadership ရောကိုကျွန်တော်တို့ကနေပြီးတော့ဦးစားပေးပြီးတော့ဒီ၃ခုစလုံးကိုတင့်တင့်မြတ်တောင်းကျွန်တော်တို့ကပြုလုပ်ပေးသွားပါတယ်ချို့ကလည်းမြင်ကြတယ်လီဒါမီလူမျိုးစနစ်မရှိဘဲနဲ့ရောခုနကျွန်တော်ပြောတဲ့လူတော်လူကောင်းနေဒါမှမဟုတ်ခေါင်းဆောင်မှုအရေးချင်းနေမြင့်တက်လာအောင်ကျွန်တော်တို့လုပ်ပေးလို့ရပါလားဆိုတဲ့မေးခွန်းလည်းကျွန်တော်မေးကြပါတယ်။ဒါလည်းမေးခွန်းထဲမှာကိုကျွန်တော်တို့အဖြေရပါနေပြီးသားပါ။ကောင်းတဲ့စစ်မှတ်နဲ့ကောင်းတဲ့စနစ်တစ်ခုမရှိဘဲနဲ့ကျွန်တော်တို့ကောင်းတဲ့အရာကိုဖြစ်လာနိုင်ကြအကြောင်းကိုမရှိပါဘူး။များသောအားဖြင့်စနစ်မရှိလို့ရှိရင်ဖြစ်တတ်တဲ့ဟာမကောင်းတဲ့ဘက်ကိုပဲကျွန်တော်တို့ရောက်သွားတာများပါတယ်။အဲ့တော့စနစ်မရှိဘဲနဲ့ကျွန်တော်တို့ချို့ကြောင့်ဒီမှာလောက်ကြတယ်တင်တန်းလေးတစ်ခုနှစ်ခုလောက်လိုက်တဲ့ခါမှာလဲအများဆုံးနဲ့သူတို့အကောင်းဆုံးရနိုင်တာပါပဲလဲဆိုလို့ရှိရင် short term ပဲခဏလေးလူတွေကခဏလေးနဲ့စိတ်တက်တွေတွက်ကြလာတယ်ပြီးကြလို့ရှိရင်အဲ့ဒီဟာချက်ချင်းပဲပါဖြစ်သွားလို့ဆိုရင်ပြန်ပြီးတော့ကြာသွားပါတယ်ဒီ dynamic process မှာတော့ကျွန်တော်တို့ကတကြောင်းလဲပါတယ်ဆက်စမရောចောင်းမှုចောင်းသားတွေလည်းပါဝင်တယ်ပြီးတော့ចောင်းရဲ့ပတ်ဝန်းကျင်ကိုပါပြောင်းလဲသွားတဲ့အတွက်ကြောင့်လို့ဒီပြောင်းလဲမှုကရေရှည်လဲဖြစ်လာတယ်ပြီးတော့သူတို့ចောင်းသားတွေအတွက်လည်းတကယ်ကောင်းမှုနဲ့အလေးချင်နေလည်းဖြစ်လာတယ်အတွေ့အကြုံတွေလည်းဖြစ်လာပါတယ်ကျွန်တော်နောက်တစ်ခုမေးလို့ရတဲ့ဟာဘာလဲဆိုလို့ရှိရင်ဘာကြောင့်လို့ကျွန်တော်တကဘာလုံးမှာပညာရေးမှာအကောင်းဆုံးလို့ပြောနေတဲ့စင်ကာပူနိုင်ငံတို့ဖင်လန်နိုင်ငံတို့ကအစိုးရကျောင်းတွေမှာကိုယ်တိုင်ဒီ leader me process ကိုဘာကြောင့်မလို့အသုံးချနေတာလဲဆိုတာကိုချင်းချင်းအားဖြင့်ဒီ leader me ရဲ့စနစ်ကဘယ်လောက်ထိကောင်းမွန်တယ်လဲဆိုတာလည်းကျွန်တော်သိသားပါတယ်ပြီးတော့ leader me စနစ်ကကျွန်တော်တို့ကသူတည်တနာရဲ့အများကြီးလှုပ်ထားပြီးနိုင်ငံပေါင်းများစွာမှရှိတယ်။တကယ်ကမ္ဘာနာမည်ကျော်တက္ကသိုလ်တွေကနေပြီးတော့ဒီ leader me စနစ်ကတကယ်ကိုအကျိုးရှိလားအကျိုးမရှိဘူးလားဆိုတာကိုသူတို့ဆယ်နှစ်ကျော် research တွေလုပ်ထားတယ်။တက်တည်ရဲ့အများကြီးနဲ့ပြုလုပ်ထားပြီးတော့မှဒါကကမ္ဘာမှာအကောင်းဆုံးစနစ်တစ်ခုပါဆိုပြီးတော့သူတို့ကနေကိုယ်တိုင်သူတို့ကိုယ်တိုင်ကိုဒါအတိမတ်ပြုပေးထားတယ်ထောက်ခံပေးထားတယ် process တစ်ခုပါ။အဲဒါကြောင့်မလို့အခုလက်ရှိမှာဆိုလို့ရှိရင်ကျောင်းပေါင်း 9,000 ကျော်ဒီကမ္ဘာလုံးမှာနိုင်ငံပေါင်း 80 ကျော်မှာလည်းဒီ leader me process ကိုအသုံးချနေပါတယ်အခုလက်ရှိမှာဆိုလို့ရှိရင်လည်းကျွန်တော်မြန်မာနိုင်ငံမှာအကောင်းဆုံးကိုယ်ပိုင်ကျောင်းတွေမှာလည်း leading me process ကိုစတင်ပြီးတော့အသုံးချနေပါတယ်ကျွန်တော်ထင်တယ်နောက်ပိုင်းတစ်နှစ်နှစ်နှစ်အတွင်းမှာဒီ process ကပုံမှုပြီးတော့ကျယ်ပြန့်လာပါမယ်ဒီ process ရဲ့ထိရောက်မှုကိုလည်းကျွန်တော်တို့ပို့ပြီးတော့မြင့်မြင့်သက်သေနေနဲ့တွေ့လာရမှာပါအ
အဲ့ဒီကြောင့်မလို့ကျွန်တော်ပြောချင်တဲ့ဟာကောင်းတဲ့စနစ်တစ်ခုမရှိဘဲနဲ့ကောင်းတဲ့ရလဒ်ဆိုရဟာဘယ်နည်းနဲ့မှမရနိုင်ပါဘူး။နောက်ဆုံးမိန့်ခွန်းကတော့ဒီလီဒါမီအကြောင်းကြီးရဲ့ကောင်းတဲ့ရလဒ်တွေဟာဘာလဲဆိုတဲ့မိန့်ခွန်းပါ။အဲ့တော့ကောင်းတဲ့ရလဒ်တွေကိုကျွန်တော်တို့ဒါသူ့တည်သမားတွေသူ့ရဲ့တက်တည်တွေနဲ့ရထားတဲ့ရလဒ်တွေအများကြီးရှိပါတယ်။အဲ့ဒီအများကြီးကတ
ော့သူတို့မှာ social emotional skills တွေ life skills တွေအများကြီးပို့ပြီးတော့ရလာတယ်တတိယချက်ကတော့သူတို့မှာခေါင်းဆောင်နိုင်စွမ်းနဲ့အရေးချင်းတွေလည်းအများကြီးတိုးတက်လာတယ်အဲ့တော့သုံးချက်ရှိပါတယ်သူတို့မှာသူတို့ရဲ့ character skills တွေမြင့်တက်လာတယ်သူတို့ရဲ့ life skills တွေမြင့်တက်လာတယ်သူတို့ရဲ့ leadership skills တွေမြင့်တက်လာတယ်အဲ့တော့အဲ့ဒါတွေရဲ့အဲ့အရေးချင်းသုံးခုရဲ့ရလက်ကဘာတွေဖြစ်သွားလဲဆိုလို့ရှိရင်သူတို့ကကြောင်းကိုပို့ပြီးတော့ပျော်လာတယ်ပြီးရင်သူတို့တစ်ခုခုလုပ်မယ်ဆိုလို့ရှိရင်အစီအစဉ်တကျစနစ်တကျလုပ်တက်လာတယ်တယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်တက်လာတယ်အဲ့တော့ဒါကကြောင်းသား level မှာလည်းမဟုတ်ပါဘူးဆက်စမားကြီးကိုယ်တိုင်လည်းအလုပ်လုပ်ရတာပို့ပြီးတော့ပေါ်ပါလာတယ်အလုပ်လုပ်ရပို့ပြီးတော့အဆင်ပြေလာတယ်ဒီအလုပ်ခွင့်ကလည်းပို့ပြီးတော့ပျော်စရာကောင်းတဲ့အလုပ်ခွင့်တစ်ခုဖြစ်လာပါတယ်ဒီ effect ကကြောင်းမှလည်းမဟုတ်ပါဘူးဒီကလေးတွေကဒီသူတို့ကြောင်းမှတင်လာခဲ့ရတဲ့အသိဉာဏ်တွေအရေးချင်းတွေအတွေ့အကြုံတွေကိုမိဘတွေနဲ့ပြန်ပြီးတော့ share လုပ်တဲ့အခါမှာသူတို့ရဲ့မိဘတွေကိုယ်တိုင်ကိုပြောင်းလဲလာတာကိုတွေ့ရတယ်သူတို့ရဲ့မိသားစုဘဝလေးတွေလည်းပြောင်းလဲလာတာကိုတွေ့ရပါတယ်အဲဒါကြောင့်မလို့ကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်ဒီ direct ကြောင်းရဲ့ကြောင်းက transform ဖြစ်သွားတယ်ဒါကြောင့်မလို့ကလေးတယောက်ချင်းဒီကြောင်းသားတယောက်ချင်းဒီမှာ transform ဖြစ်သွားတဲ့ဟာတော့သုံးပိုင်းမှာ character skills သူတို့ရဲ့အချင်းစာရိုက်တာသူတို့ရဲ့တွေးခေါ်ပုံတွေသူတို့ရဲ့လူတော်လူကောင်းလေးတွေဖြစ်လာတယ်ဒုတိယချက်သူတို့တကယ် 21st century skills တွေ life skills တွေ social emotional learning skills တွေတက်လာတယ်နောက်ဆုံးတစ်ခုကတော့ leadership skills တွေအများကြီးတက်လာပါတယ်အခုလိုဒီ video လေးကိုအချိန်ပေးပြီးတော့ကြည့်ရှုပြီးတော့ကျွန်တော်မိတ်ဆွေတွေကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အနေနဲ့လည်းဒီ video ကြည့်လိုက်ခြင်းအပြင် leader မိဆွေဟာပါလဲဆိုတာကိုဒီအမိတ်ဆွေတွေပို့ပြီးနားလည်လာမယ်လို့လည်းကျွန်တော်ထင်ပါတယ်ကျွန်တော်အနေနဲ့နောက်ဆုံးဒီအမိတ်ဆွေတွေအားလုံးကိုပြန်ပြီးတော့မင်းကျင်နာမည်ကွန်းလေးတစ်ခုကတော့ပါလဲဆိုလို့ရှိရင်မိတ်ဆွေရဲ့သားသမီးတွေရောလီဒမီចောင်းမှာထားနေပြီလားဆိုတာပါ။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့တစ်ကဘာလုံးမှာဖြစ်လာတဲ့ trend ကပါလဲဆိုလို့ရှိရင်ចောင်းကောင်းဆိုရင်လီဒမီရှိရမယ်။လီဒမီရှိရင်ចောင်းကောင်းဖြစ်တယ်ဆိုတဲ့ဟာကအခုနောက်၄-၅နှစ်အတွင်းမှာပေါ်လွင်လာမယ်။ပညာရေးရဲ့ပြောင်းလဲမှုတစ်ခုဖြစ်ပါတယ်။